ဝယ်ယုံကြည်မှုဆိုတာအကြောက်တရားကိုကာကွယ်ဖို့တန်တက်တစ်ခုအဖြစ်နဲ့ဖြစ်တည်လာခဲ့တယ်။ကိုကြောက်တဲ့အရာတွေကနေလုံခြုံဖို့လွတ်မြောက်ဖို့ကိုယုံကြည်ရာကိုကိုးကွယ်အားထားကြ။ဒီယုံကြည်မှုစိတ်တော်တွေကြောင့်ပဲမမြင်နိုင်တဲ့အစွမ်းတတ္တိတွေကျင်းစားတွေဖြစ်ပေါ်ခဲ့။ဒီလူမျိုးစုလေးယုံကြည်ကိုးကွယ်တဲ့နေရုပ်ကလေးသုံးယောက်ပါလေသူတို့ရဲ့ယုံကြည်မှုစိတ်တကိုးကျင်းစားဂိမ်းဝတ်ခဲ့ယုံကြည်မှုတွေကိုနှောက်ယှက်ဖြည့်ဆည်းတဲ့ဘယ်သူမှမဆိုအဲ့ဒီယုံကြည်မှုတွေရဲ့ကျင်းစာကိုခံရလိမ့်မယ်အဲ့ဒီတော့မတမာသူလောဘသားတွေဟာပျောက်ဆုံးသွားတဲ့နေရုပ်သုံးရုပ်ကိုပိုင်ဆိုင်ထားရခြင်းနဲ့အတူသိကူတည်ကြတဲ့ယုံကြည်မှုအမှန်တရားတစ်ခုပါလေ။ဟဲ့လာ။ဆက်။ဆက်။ခဏလောက်နားအောင်လောက်ပါ။ဟာ။ဟုတ်တယ်ဟော။ခုလိုသူတို့မမီတော့တော့ပါကွာရော။ဟုတ်တယ်ကွာ။ရိုင်းဆက်ပြင်းနေ။သူတို့တက်လို့မသေးပဲနဲ့။ဒီမှာလည်းမောကိုပြီးတည်သွားလိုက်မယ်။ဟုတ်တယ်။အေးလေ။ညတို့နားကျင်နေဆိုရင်ဒီတော့ခဏနားကြတာပေါ့။မိဖို့လို့ရမှာမဟုတ်ဘူးတော့။ဘုကောင်လိုက်လာလို့မေးလေးအောင်တွေ့သွားလို့ရှိရင်ငါတို့ဖမ်းမိသွားလိမ့်မယ်။ဟုတ်သားပြီ弟弟哈哈你愛的那別要要了我剛你吹了阿郎你那麼對了路要沒啊所以拿來搞了啦瓜愛的那我背他哈那把路背啊嘛咧沒嘛咧的那洗你的好拿咧那我搞搞不對的那裡的了了洗他的那不瓜ไอ้นี่นูกากวยพูดแต่งไอ้ตะแนกกูต้องนี่ล่ะพี่ก็เลยตะแนกกูเตชะปิดตัดตาเลยไม่หุบเว้ยเนี่ยปิดตัดตาไม่ปิดตัดตางากิษะบ่กว่าพี่มาตะแนกคลิตะแลชินี่รอบาพี่ๆยงจีมุชิดาบ่กว่าหุบล่ะเออสรแล้วนี่ตะบอเว้ยลิမင်းမေးစရာတခုရှိမင်းဟုတ်ဘူးရဲ့ယူလာရရောပါရုံဘာရုံမဟုတ်ပါဘူးတာမန်ရုပ်တွေပေါ့ဘာဖြစ်လို့လဲအပူရင်းလျှောက်ပြောနေလဲဆက်အဲ့ရုပ်ကဘာတန်ဘိုးမှမရှိဘူးဆိုရင်ငကားတို့အုပ်စုကနောက်ကနေတဲကြီးမဲကြီးလိုက်လာစရာဘာအကြောင်းမှမရှိဘူးကွာတန်ဘိုးတခုရှိကိုရှိရ
ဘလိုပဲဖြစ်ဖြစ်အဲ့ရုပ်ကငါတို့၃ယောက်ခရီးသွားတော့တွေ့တာဆိုတော့၃ယောက်လုံးနဲ့ဆိုင်နေကွာကိုပကန်းရောက်တာနဲ့အဲ့ရုပ်ကိုရောက်ပြီးရင်၃ယောက်ခွဲယူလိုက်ကြဟမ်မဖြစ်ဘူးရောင်းလို့မဖြစ်ဘူးဟာဘာလို့မဖြစ်ရမှာလဲကွာအဲ့ဒီနတ်ရုပ်ကငါတို့လူမျိုးစုလေးကိုးဝယ်တယ်နတ်ရုပ်၃ယောက်ထဲတယောက်ဟာဆန်မင်းတကယ်ပြောနေအဲ့ဒါဆိုမင်းတို့လူမျိုးစုကိုးဝယ်တဲ့ရုပ်ထုကဘယ်လိုလုပ်အဲ့ဒီကူရဲကိုရောက်နေလဲအဲ့တော့ငါလည်းမပြောတတ်ဘူးဟိုရင်တုန်းကငါတို့ရာနတ်ကုန်းမှာနတ်ရုပ်၃ရုပ်ရှိခဲ့ဘူးတယ်မှာတော့အဲ့နတ်ရုပ်၃ရုပ်ကကြောက်ချင်းမလားပျောက်သွားခဲ့ဘလို့ဘလို့ပျောက်လာခိုးခံလိုက်ရတာအဲ့နတ်ရုပ်၃ရုပ်ကိုစောင့်ရှောက်တဲ့အဆောင်၃ရုပ်ကိုလည်းအရှင်လက်လက်မီးရှို့တက်ပြီးအပြစ်ပေးလိုက်တယ်ရုပ်တွေမရှိတဲ့အချိန်ကနေစပြီးတော့ငါတို့ရွာလေးလည်းကတ်ဆိုင်တော့လာယောဂါတွေထူပြောလာတယ်ရသည်ဥရူတွေဖောက်ပြန်လာ။ကောက်ပဲသိနိုင်ရင်လည်းမဖြစ်ထုံးတော့။အဲ့လိုနဲ့ငါတို့ຢာတွေတဖြည်းဖြည်းနဲ့ကောသွားခဲ့။ຢာဝအရန်တန်ရုံးနဲ့ရှိတဲ့လူတွေလောက်ပဲ။ຢာမှာကြံတော့တာ။ဟော။ဟဲ့လို့လား။ဒီစမောင်။မင်းတို့ຢာကနေအဲ့နဲ့ရုပ်တွေပျောက်သွားတာ။ဘယ်လောက်ကြာပြီလဲ။ကြာပြီဗော။ဘာလူမှန်းတိတဆရွယ်ခဲ့ရဆိုပါတော့အဲ့ဒါကြောင့်မို့လို့ငါရွာကိုနှက်ရုပ်ပြန်ယူသွားကျင်တာအေးပေါ့လေမင်းတို့ရွာကိုကိုယ်ကိုရုပ်ထုဆိုလဲရွာကိုပြန်ယူသွားတင်ပါတော့ဟုတ်တယ်မလားစီဟုတ်တော့ဗောဟုတ်တော့นี่เนาะโมเปลุปี้บีสรแล้วตั้วหยังทีหน้าน้าหลุกก้องในเนี่ยไม่ถูกมาเราไอ้แม่เนี่ยก็ตั้วชาล่ะซะอืมนี่ตะเกยซ้องเผ็ดไปอีล่ะนี่ง่าตะเกยเตี่ยวแท้ทาไปตั้วออกมาล่ะว่าตั้วตั้วออกมาไม่หุบดาว่านิ่ญแม่ลงกูไปกินน่ะเลยค้านอ่ะมาตะชาอย่าดิโหเมียอ่ะพี่นิ่ญไม่เมียแล้วบลูลงมั้ยไอ้ต้อเนี่ยมาอันนี้ยังมาเลยสว่านินแล้วตีตาเนี่ยสั่นเลยมาบ้าหูมันไม่จับกูอกูตะหยอกตาวไม่จีนมาเว้ยงาจับคุยสรว่านักไม่อยากหูอ่ะงาสุท้าได้งวยจีนกองโหลั้นปะลุโลย้ําแม่งวยเดินป้องไล่โลสิเนี่ยเมสิโกกูโลยาเลยငါဘွားတသက်လုံးမှောင်ထဲမှာနေသားကြနေပါပြီဆမ်းမီမတော်လို့နင်းတစ်ခုဖြစ်သွားလို့နင်းမရှိတော့ငါဘွားအီးအတိတ်ထက်ပိုမှောင်သွားမယ်ဆိုတာရောနင်းမစိုးရိမ်တော့ဘူးလားခံငါခရီးသွားကနေမဟုတ်တာတွေမပြောစမ်းနဲ့ဟာနင်းအခုလို့ပြောနေလို့လေငါဆုံးဖြတ်ချက်ကငါပြင်မှာမဟုတ်မထရိုနီယောကတိပေးထားပြီမှာ
ငါညီမသဘောမတူလို့လိုက်ပို့ဘူးဆိုလို့ဖြစ်မလားဟာနင်ပြောတာမှန်ပါတယ်အနည်းကိုစိတ်ပူလို့ပါတော့တော့ကလုံးမှာဆွေမျိုးရင်းချာဆိုလို့ညီတယောက်တည်းရှိတော့တာဟာဟာလဲတူတူပဲလေဟာဒါမှမဟုတ်ခုကိစ္စရှင်းရှင်းလေငါလှုပ်လို့ခရီးသွားတယ်လှုပ်ပြီးပြန်လာဒီလောက်ယူတဲ့ကိစ္စကိုဆမ်းအောင်မလုပ်ချင်စမ်းပါနဲ့ရင်ဘာမှစိတ်ပူမလို့ငါနင်းစီပြေကြပေါက်ပြန်လာခဲ့ဟုတ်ပြီလားနာစောစီဆန်းချောင်းထဲမှာမျက်နှာတက်လာတယ်ညောင်းမိုက်ဟဲ့ဘယ်မှာဒါမျိုးလဲဘယ်ရှိမလဲကွာဘလောက်ပဲခင်မိခင်မိဘလောက်ပဲတိုးတက်တိုးတက်လေလူတွေဖန်တီးထားတဲ့သူ့ရောင်နေရဒီသဘောတရားတွေဘယ်မိမလဲကွာဟဲ့ငဲဟောလေဒီကျောင်းထဲမှာတော်တော်လုံးနေလိုက်ချင်အဖွားဟဲ့ဟဲ့အဲ့မျိုးမပြောအောင်ဘူးကွာတော်တဲ့တောင်ထဲမှာအပြောဆိုစင်ကျင်ရတယ်မင်းငယ်တော့ quiet နေကွာဟုတ်လားကောင်းပါပါဗျာဒီဒီမှာစောင့်ရှောက်ကြတဲ့ပုံကအားလုံးကျွန်တော်ကောင်းပါပါလေ sorry ပါဟင်ကျွန်တော်မသိလို့ပြောနေတာပါဗျာဖျောက်အဲ့ဒါလည်းမဟုတ်သေးဘူးလေမင်းအဲ့ဒါကြီးကပိုဆိုးနေမြတ်မခံလေးစားလုပ်တယ်လို့လို့ပါလို့လို့မသိဘူးလေကွာမင်းမတောင်းမှန်းလို့တောင်းမလားငါလည်းပဲသိမယ်ဟင်ဘယ်နဲ့ဆမ်မဖျောက်နေလည်းမသိပါဘူးကွာသိလို့ကဒီတော့ရှင်ဟောဟျောက်ဆမ်မင်းဖယ်သွားတာလေကွာငါအခုပဲမင်းကိုမေးနေတာဟောငါချီးသွားပါလားဟင်ဟာဘာမှသွားပါဘယ်မှာသွားပါမှာလဲဟိုနာချောင်းချက်လေးမှာပါတာပေါ့ဟာဟာငို3 10အမေတို့ညစ်ပါတယ်ပေါ့မကွာဒီမှာပါစီရလားမင်းကလေဟာညစ်ပါလို့လဲဟာငါချောင်းရင်တည်းသာဆေးလာပါတယ်အဲ့ဒါဆိုဆိုးဟုတ်ပြီကွာငါတို့ကဒီမှာမျက်နှာတက်နေတာပလုတ်လဲကျင်းလို့ဟာဇက်သေးကြီးလို့ဝင်ကုန်ပါပြီလားမသိပါဘူးကွာအဲ့ဒါကိုမင်းကဟိုနေရာနေပါတယ်ဆိုတော့ဟိုစီသူအပူတွေပြောမနေနဲ့ตัวละตองเลยสอดีไดซินพี่สุตั้วจ๋าดาเว้ยพี่รอช้องหีเรียกมาเลยอะหมายีง่าดินี้ทุสิไม่ยอกหลอกกูเนี่ยเนี่ยมึงโห่งเนี่ยบ่เฮ้ยเอาดิช้องเล่นไม่เผ็ดเว้ยเนี่ยตะช้าแล่นตั้วลงมึงนี่โตตั้วจริงโตตั้วบ่แล้นสิเดอะสิมาเมียตองเลยบ่ตองหน้าตองจ่ออ่ะแมะนี่โตปูพี่รอเปิ่นแม้ขันนายเนี่ยโตตั้วกูดิช้องโหเผ็ดตาเฉิงคนน่ะแล่ตัดตาแมะดูแล่ใต้ไม่เปิ่นแม้อูตะกุ้ยตะบัดดิโตตั้วไม่หนีดอกบ่กูว่าเฉิงแล่กุเนี่ยเนี่ยบาเลยยีจောက်ลูกไม่จောက်บ่เมียงายีก้องกูแล้วบ่เนเน่เอ้โลบ่เนี่ยเออละสุเลยล่ะอถุโพดิเปลี่ยนตั้วมั้ยမင်းလည်းမလုပ်ဘူး
ော်ရသွားပြီဆိုတော့စော်နားမှာကပ်ပြီးချွဲစရာခင်းနေရနေပါဘော။ဒီလက်တည်းကွာသူ့ရတွေလည်းကျွေးတောင်းကုန်ဒီကောင်ရီလို့မဟုတ်ဘူးဖြစ်။ဘုမရီစားစားထားလို့လည်းမဟုတ်ဘူးကွာ။တော်တော့နာနုံနဲ့နစ်နေတဲ့အဲ့ကောင်ကိုမင်းကိုယ်တိုင်အလင်းပြပြီးဆွဲတုံးမှရောက်မှာတော့ဟဲ့အောင်နေလေနော်ကိုရမင်းကိုစားကိုပြရာကိုတောက်ပြီးရောဟဲ့အောင်သူများချစ်ချင်းတော့ဒုက္ခမပေးချင်အဲ့ဆိုမင်းကစော်လေးပါလိမထားတော့ဘူးသူရီးစားဆိုတာအဲ့လိုတရားဝင်လူပိညာတို့ရဲ့ဟာမျိုးလားဟုတ်ပါဟုတ်ပါကိုစော်ကြီးရဲ့ငါပြောရင်ငါအလုံးပဲဖြစ်နေ ਉਹ ပဲနော်ကဲဒီညပါစင်းရှိလေပြောလိုက်ပါဦးဝါငါတို့လူညမိတ်တဲ့ကောင်တော့တော့တွားစရာနေတယ်အများကြီးပဲနော်ဒီပဲသွားချင်တယ်လေဒီကပြေတခါတန်းသွားမှာဟောတန်းလို့မတော့လေကွာအိမ်ပြန်ရေမိုးချိုးပြီးဒဇင်လေးပါချိန်မယ်လေနောက်ပြီးဖာလာမလာရရေခတ်အောင်မယ်နင်းရတယ်ဖေဟောရေခတ်လဲတခွေချင်းစီခတ်မယ်လေတခါလဲမော်တာနဲ့ကမောင်းတင်လိုက်ဒီအဲမှာငါတို့ကစောင့်မှန်ချရတယ်လေအိုင်ဆိုဒါပဲပြင်းဆောင်လို့လေအပြင်းသွားမလို့နှာထိုင်ပါထိုင်ပါဦးမင်းအပြင်းသွားမဲ့အချိန်မင်းပြန်ကြည့်စမ်းစက်တနာကြီးထိုးနေဒီအချိန်ဟာအပြင်းသွားရမဲ့အချိန်လားအိပ်ရမဲ့အချိန်လားဆိုတော့မင်းဖတ်မင်းစဉ်းစား꽌မဲ့တယ်ရာနားရောက်ထွက်ပါဆိုမှညဘက်မထွက်လို့ဘယ်စိန်ထွက်ရမှာလဲတဲ့ရေဂျေရုဖြတ်တန်းခဲ့တဲ့လူငယ်ဘဝနဲ့အခုကျွန်တော်တို့လက်ရှိဖြတ်တန်းနေတဲ့လူငယ်ဘဝမတူဘူးတဲ့ရေ generation ကတော့တော့ကွာသွားပြီတခါတလေဆိုရင်တော့လေပြဿနာမရှိဘူးတာရဲ့အခုဟာမင်းကတညာလောက်အပြင်မှာနေခြင်းတလူနေမိုးလင်းကန်ကြီးမှအိမ်ပြန်လာနေ့စဉ်ရက်ဆက်ဖြစ်နေပြီမမရလေနေခင်းဘက်ဆိုလို့ရှိရင်နေရဘူးကားရကြတယ်ဘလောက်စဉ်းကြည့်ဖို့ကောင်းလဲကုညာဘကြတော့ကားလည်းရှင်းတယ်တသာရပါကဲလို့ရတယ်ခုချိန်ထိကဲလို့မဝါသေးဘူးလားတာအမှန်တကယ်ဆိုရင်ဒီအသက်ဒီအရွယ်ကအလုတ်အကင်နဲ့အခြေချတင်နေပြီငါကုမ္ပဏီမှာဝင်လောက်ပါဆိုတော့လေအင်းမလုတ်အဲမလုတ်ဟမ်သင်မောလိုက်ဖို့စီစဉ်ပေးပြန်တော့လေအတိတ်မေ့တယ်လို့ရွှေပြောက်တယ်လို့တစ်နှစ်တစ်နှစ်အပျော်ပါအတော့စားပဲမဲ့နေတာဒီကြားတဲ့ရံကလေးကဖြစ်ချင်လိုက်တယ်ဟမ်မင်းကြောင့်ရုံရောက်ဂိုက်ရောက်တာလေအချိန်ချင်းရှိပြီဒီမှာဟဲ့မင်းငါတို့ပတ်စံတွေကိုဖြုံးတီးနေတာတော်တော်များပြီနော်တည်ရတယ်ဒေရုမာမီကိုပတ်စံတွေကိုဖြုံးနေတယ်ဆိုတော့ကျွန်တော်သိတယ်ဒါမဲ့ဒေရုကျွန်တော်ပေးနိုင်လားဆိုလို့ပတ်စံမရှိတာလေဒါမင်းဘယ်လိုပြောလိုက်တာလဲကျွန်တော်ခံစားရသလိုပဲပြောလိုက်တော့တော်ရမလားအိမ်မနေရနားကြီးရဆက်ရှုပ်နေတော့တော့ကျင်းတဲ့ရှိကိုတော့ตั๋วพี่เนาะไม่เปลี่ยนมาล่ะแกเนี่ยတော့ฉันน่ะเปลี่ยนแล้วล่ะมาดิฉันน่ะมามีตาสุสุโลเดินเนี่ยมามีไม่ใช่อ่ะเลยมีตาสุสุนี่นำแต่ท่าไอ้ไอ้นี้โอฉันน่ะเปลี่ยนมาล่ะรู้တော့ไปผิดป่ะอ๋อมามี่มามี่เนี่ยฉันน่ะโมฟู5ทิ้งอยู่อ่ะเนาะตัวจะเปี่ยวแต่ทิ้งไล่ชาเนี่ยมาสุမာရီယာကွာဘာအကြောင်းပြချင်မှမပေးဘူးငါဘရိန်ဖြတ်သွားတာကွာဟေးဘာအကြောင်းပြချင်မှမပေးဘူးဘလိုင်းဖြတ်သွားတာမှဖြစ်နိုင်အနည်းဆုံးတော့မင်းနဲ့တွေ့ရတာပြင်းတယ်ဆိုတော့အကြောင်းပြချက်လေးတခုတော့ပေးတင်တယ်လို့ရအောင
တခုတော့ပြောလို့ရမှာပြောကြည့်လေရမဲဆိုတာဘဲလိုနေတွဲတယ်ငါတွဲတယ်မရှိုင်းလိုက်တော့မင်းကိုသဲခွဲသွားတယ်မိမပါငါကောင်းကောင်းလက်စင်ပေးပြမစောင့်ကြည့်နေไอ้โซอืมไปเลยเอาตัวพี่ย่อเลยไม่ติดเลยไม่รู้ตัวเผื่อได้เลยลูกเน้นโนต่ายไม่รู้ดูซะหน้ามาล่ะกว่าเนี่ยไอ้มาส่วนฟินแน่เมียเราเผื่อได้ดําหมดเนาะเน้นโนเจื้อตื่นโนได้ต้องเลยต้องซ้ําไอ้มากว่าเจื้อตื่นมาเจื้อตื่นแกเอ็ง6ปีโซดูสิดีอ่ะนี่คีเสร็จจ้ะเนาะခန့်ငါဘာကြီးစဉ်းစားနေရလဲငါဆမ်းတော့စိတ်ပူနေတာ तू ဟိုတော်ကြီးထဲမှာဘာအနေနဲ့မှမကြုံမဲ့ငါစီမြင်မြန်ပြန်ရောက်လာအောင်ငါနှကုံးမှာဆူသွားတောင်းဝင်ကောင်းမလားလို့ခန့်ရေနင့်ကိုတော့ဆူတောင်းတာတော့ဟုတ်ပါပြီဘာနဲ့ရုံမှမရှိရင်နှကုံးမှာနေသွားဆူတောင်းတော့နင့်ဆူတောင်းနေရပြည်လာမှာမဟုတ်လို့လားနေရုပ်ရှိလဲငါမြင်ရတာမှမဟုတ်တာဟဲ့ငါတို့နေရုပ်ရှိတာမရှိတာတွေအရေးမကြီးပါဘူးဘာအရေးကြီးတာလဲဘယ်နေရာမှာပဲဆူတောင်းဆူတောင်းဘာကိုပဲဆူတောင်းဆူတောင်းအဓိကကိုယ်ဆူတောင်းပြေးဖို့လေကိုယ်ကိုယ်ယုံကြည်မှုဆိုတာရှင်နေရလာတာငါစိတ်ထဲမှာဆမ်ဝဘာအန်ဒီရဲ့မှမဖြစ်စေချင်တဲ့စိတ်အပြည့်ရှိတယ်။အဲ့တော့ငါရင်ထဲကဆန္ဒတွေကိုနတ်ဖျားတွေကမသိကြအောင်မဆောင်တော့ပါဘူး။ငါအဲ့လိုယုံကြည်တာတယ်။နင်းယုံကြည်မှုတော့ငါဘာမှမပြောလို့ပါဘူး။ဒါပေမဲ့ငါနဲ့မေးစရာတစ်ခုတော့ရှိတယ်။မေးလေ။ဟိုနင်းကိုလမ်းပြလုပ်ပြီးထားခဲ့တဲ့ပတ်စံတွေရှိရဲ့မလား။အပ္ပစံနေနေမျိုးတော့တပိဘယ်တော့စိတ်ကူမှာလဲဟွန်းဟွန်းမကူငါဆံပြန်လာတဲ့အထိဒီတိုင်းမဲ့နေမှာသူပြန်လာတော့မှငါတို့မောင်မားနေအောင်အတူတူမျိုးတက်ပြီးစိတ်ကူကြမှာမွေးကလေးကမျက်စိမမြင်ခဲ့တဲ့ငါဘဝမှာငါပထမအဦးဆုံးမြင်ခွင့်ရတဲ့သူကငါအကိုပဲဖြစ်ရမှာThank you.
ခဏနားအောင်ဝါလူလည်းပြန်ပြီးဘိုက်တွေလည်းစားနေတယ်မင်းတို့နားကြည့်ပြီလားဟေးအေးလေအဲ့ဒါဆိုရင်ဒီနားမှာခဏနားကြတော့အဲ့ပဲစားနေမင်းကငါတက်တယ်ပဲစားပါသွားအောင်ငါနေလို့အလုံးပိတ်စားတာမစားရဘူးအားလုံးငါလုံးမယ်ငါစားတာငါစားမယ်ဒီလိုစားတာရှိတာစားပြီးရောကွာဟင်းဘာမှမစားဘူးစားကြည့်နေပါဦးကွာ။ဘာသာပြန်လဲမင်းကနားကောင်းရည်။ငါအဲ့လိုတခုခုစားဖို့လောက်တာ။ငါနားမီအရန်တတိရတယ်ကွာ။ဘာလို့ဟာ။ဒါမီနှစ်ယောက်တည်းရှိရတာဆိုတော့ဘလောက်အလုပ်တွေနော်များသမင်းလက်ဆောင်စားတတ်ကြတယ်အဲတာရဲ့ဟင်းနေထဲစားလေဘာဖြစ်လို့ငပြည့်နေတို့ကြရည်နဲ့စားနေရတာတော့ဒါတို့ရွယ်စွာစားနိုင်တောင်းနိုင်တဲ့ရွယ်ဟင်းထဲစားဒီလိုလည်းပဲဟုတ်ပါမလဲအမေရဲ့အမေကဒါပေမဲ့အလုပ်တွေလုပ်နေရတာစားခြင်းစားအမေပဲစားမှာဒါကဘာမှဖြစ်ဘူးအေးဆေးပဲအဲ့လိုမပြောနဲ့လေတာရဲ့ဟင်မကြဟင်းနေအများကြီးပဲအမေတို့နေရာမှာမစားရင်ဘယ်လိုစားမှာတော့ကြက်လှုပ်ပြနေရမှာဟုတ်တာခင်ဗျာနေတာမဟုတ်ဘူးဘယ်ကလုံးဝေးများလားအဲ့ဒါမစားရောစားပါပြီဗျာစားပါပြီစားပါဟင်ဒါမှမဘူးရှင်သေးလားမရှိရောမလားနေကြအမေပြမသိလားဟိုနေပါသေးမြင်ဒါမနေကြရင်ဘယ်မှလဲသွားကြမရှိဘူးလေသွားကြမရှိလေယူထားပါတာရဲ့မေးပေးပါမယ်ဟိုဘက်ရက်ကမသိင်ကြည့်လို့အိမ်မှာအမေလျှော်ပြီးသားဝတ်တွေသွားပို့လိုက်အိမ်မှာပထမတတ်တော့ရဲ့အခုတက်တော့ရဲဆိုရင်စုတူပန်900ရမယ်အသားယူခဲ့နော်မမချိန်လည်းမထားဘဲနဲ့ရုတ်ရက်ကြည့်ပါလားမမမအောင်ပြောကြရှိလို့ခဏလောက်လိုက်ခဲ့ပါလားတနေ့မှအေးစေးပြောမှဖြစ်မှာမလို့မမပြောမယ့်စကားတော့အရေးကြီးရမောင်ရဲ့မောင်တခြားအရေးကြီးရကိစ္စရှိလို့လားမရှိပါဘူးဘဝမှာမမအရေးကြီးဆုံးပဲဟာမောင်လိုက်ခဲ့မယ်နော妈爷爷给啥表面说你好嘞妈妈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 ရဲ့ကြီးကိစ္စဆိုလို့ဗာများလဲလို့မမရဲ
မောင်မမတို့ညဝေးရမယ့်ကိစ္စကိုမောင်အရေးမကြီးဘူးလို့ထင်နေရလားအဲ့လိုပြောတာမဟုတ်ပါဘူးမောင်ရဲ့ကိစ္စတစ်ခုကိုရုပ်တရက်ကြုံတွေ့လာတဲ့အခါအရင်အရေးကြီးရလို့ထင်တတ်ကြတယ်ဒါပေမဲ့အဲ့ကိစ္စကကိုကြုံတွေ့ထားတဲ့ကိစ္စဆိုရင်အဲ့အရေးမကြီးရတယ်လို့မျိုးပေါ့မောင်ဟာမမနဲ့တနည်းနည်းကြံဝေးကိုဝေးရမယ်လို့ကြိုပြီးတွေးထားခဲ့တာပေါ့အဲ့လိုလည်းမဟုတ်ဘူးမောင်မမမိဘတွေတိသွားတဲ့အခါကြောက်လို့ရှင်မောင်တို့ကိုသဘောတူမှာမဟုတ်ဘူးလို့ကြိုတွေးထားခဲ့ဟုတ်တယ်လေမမတထေးသမီးပညာသက်ပြီးတော့ဆရာမမတရားကျွန်တော်ကလမ်းပြရကောင်မမမိဘတွေသဘောမတူတာသူကမမပါမောင်အခုချိန်မှာဘသူမှားလဲမှန်လဲဆိုတာစဉ်းစားပေးနေရမယ့်အချိန်လည်းမဟုတ်ဘူးအစ်စင်နံချင်းမတူတာကိုအကြောင်းပြချက်ပေးနေရမယ့်အချိန်လည်းမဟုတ်ဘူးမမသာအဲ့လိုအစ်စင်တန်ခွဲခြားတက်ခဲ့မယ်ဆိုရင်မောင်နဲ့ချစ်သူဖြစ်လာစေအကြောင်းကိုမရှိဘူးမမပြောတာလည်းမှန်ပါတယ်ကြည့်ဒါဆိုရင်အခုကဘာလို့ရမယ့်အချိန်ဆိုတာမမပဲပြောပါမမမောင်နဲ့မခွဲနိုင်ဘူးဘုံမမေတော့ဟာလေမောင်နဲ့တော့သဘောတူမှာကိုမဟုတ်ဘူးမမတော့ဘာလို့ကြံကောင်းလဲအဲ့ဒီမိကောင်မမကမမပဲပြန်မိလိုက်ပါဦးမိုင်ကျွန်တော်ဘက်ကဘာလုပ်ပါညာလုပ်ပါဆိုပြီးတော့မပူဇာခြင်းဘူးပေါ့မမဆုံးဖြတ်ချက်ပေါ်မူတည်ပြီးတော့ကျွန်တော်တို့ဘာဆက်လုပ်ကြမယ်ဆိုတာစဉ်းစားကြတာပေါ့ဒီကြတာတစ်ခုကတော့ကျွန်တော်မမကိုချစ်နေမှာဆိုမြို့မမနားထိုင်ပါနင်ကဘယ်ကပြန်လာတာလဲသမီးဘယ်ကပြန်လာတာလဲဆိုတော့ဘယ်လိုသိချင်လို့မေးရလားအမမဘယ်လိုတည်ပြီးသားကိစ္စတခုကိုပူပြီးတော့ခိုင်မာစေချင်လို့မိရတာပဲစကားကြီးသိတတ်နေပါနည်းအဲ့လိုပြောလာမှတော့ငါတို့ကလည်းရှင်းရှင်းပဲပြောမယ်ဒီလိုအကောင်မျိုးနဲ့လုံးဝမပတ်သက်ပါနဲ့လို့ပြောထားတာတောင်မှအခုတွေ့ပြန်အောင်တွေ့ပြီးပြန်လာတာဆိုတော့ငါတို့ပြောတဲ့စကားကိုဘယ်မှစိုက်တာလဲဟုတ်လားတမီးဖေဖေတို့ကယူမစိုက်တာမဟုတ်ပါဘူးဖေရောတာတမီးကိုယူမဆိုင်တာတမီးရဲ့ခံစားချက်တွေရောဂယူမဆိုင်ခဲ့ကြတာတော်တော့မြေမမနင်မိဘကိုခံပြောနေတာဘလောက်ငရေရောက်နေပြီလဲဆိုတာသိရလားဘာလဲနင်ကနင်ရဲ့စိတ်ချမ်းသာမှုတစ်ခုအတွက်နဲ့မိဘရဲ့စကားကိုမျောနှက်ထွက်ပလိုက်တော့မလို့လားတမီးမေမေဖေရောရဲ့စကားကိုအမြဲတမ်းနားထောင်ခဲ့ပါတယ်ဒီတစ်ချိန်တော့တမီးနားလည်ပေးကြပါနားလည်မပေးနဲ့ဒီတကြိမ်ဆိုတာလည်းမရှိစေရ။အဖေ။ဖေရိုးစိတ်ချမ်းသာဖို့အတွက်ကိုတမီးတသက်လုံးစိတ်ဆင်ရင်ရမှာပေါ့။ဖေရိုးထက်မတွက်ကြတော့ဘူးလား။ထက်မတွက်မှာ走吧，维达耶，阿妹娘别吧，我打理风机吧，是得洗吧，是。别的事呢，阿妹要打我屁吧，是呀。嗯，打不露嘞，没家务打理，别的事呢，屁吧是，是那边家务的。打理要得风机，得洗呢，我把土嘛来阿妹，阿妹把得洗嘛，什么不？打嘛打了打米尿，都家一年都养嘛。伊话打耶。အမေလည်းသားနဲ့အကြာကြီးတက်ရှိရှိနေချင်ပါလေ။ဒါပေမဲ့အသက်ရှိရှိနေရတဲ့နှလုံးရောဂါလေဆိုတာမရှိတလို့ရှားတယ်သား။
ดาเวเปลี่ยนเลยเมตตาเลวตาอยากกอมมาเลยเนี่ยไปพี่ตะบอมไม่ถูกจังบาผิดหรือเปล่าบาผิดหรือตะบอมไม่ถูกล่ะตะบอมไม่ถูกสุดาเดตารู้เนี่ยก็ไม่ผิดไหนหรอกอมีเทนะ มาพี่รู้เลยสิอสิ่นตันเนี่ยตะอากว่าเลยตานาตาลีตรุมีดาสุจาเลยยောက်ตัวนี่อเนี่ยขันเนี่ยมะล่ะญะนาเนี่ยเงินนี่มะล่ะรู้มีซูยิงมีเปล่าตาตะบอปัดไปแต่ไม่ตึกเลยซูยิงเหมือนกันเนี่ย มีสู้อย่างนั้นโหลอาชีพนี้မျိုးแล้วผิดฉิมมาผิดละมาบาพี่รู้แล้วตาตาเนี่ยแม่งเกลีตะคู่ผิดท่าจาลูกล่ะตาลูกจ้ามาတော့บาเป็ดตนามันไม่ใช่หรอกเป็ดตนาตูเนี่ยตุมีบาริจ้ามาผิดเนี่ยตรุมีตาสุแล้วตาဝင်มาบ่สู้อ่ะ ဘလုံးမဖြစ်နိုင်ပါဘူး။အဲတားတို့မိသားစုတွေကိုတူဝင်လာဖို့ဆိုတာဘလုံးတော့မဖြစ်နိုင်ပါသေးတယ်အမေ။မဖြစ်နိုင်ဘူးလို့ထင်တာကလေးအရာတွေတကယ်ဖြစ်လာခဲ့မယ်ဆိုရင်တော့ မမ။ မောင်ပြောတာမှန်တယ်။ ยอมมามาเยอะมามาถอดแล้วนะอะมีมามายอมมามาถอดค่าเลยบอกเนาะนะซอซิซิอ่ะติ๋มยายอีชิมาออจิขึ้นเนี่ยปองวินจินนี่บาดูเลยอ้าหน่าบ่าวงเนี่ยปองวินจินฮล่ะยินโลกองมีว่าเนี่ยปองวินจินโนอไตไว้โนบอกเนี่ยอ้าออบ่าเฮ้ยงาตะมี้ก็มางาตะมี้โหงาโดนเนี่ยเปลี่ยนแท้มาไปไล่อยู่ชิงเมิงว่าเย้ต่ายมีชุบแท้ปุ๊บไปอ่ะเลยเหรอ อุลิสกะนึนเน่รอล้วยเนี่ยทีเนี่ยเปียจนว่าอุลิตะมี้โหอุลิรู้เสียเนี่ยลาขอว่าล่ะหมอกกูเลยตุ๊ฝาตีจนเอาเองยောက်ล่ะเปียอปู่รีเปียวเนี่ยงาตะมี้หมอกวะโยมมามาอุลิอุลิชิเสร็จมาตู้บาเนี่ยอุลิชิเสร็จตู้รู้สิงเย้ขอพี่อฉุบแท้ปู่มาจုတ်ผิดตัวเลยมั้ยจုတ်ขึ้นปิ๊ดจะไม่อยากเป็นจုတ်อยู่เนี่ยไม่ဝင်มาเนี่ยอ๋อมาไม่รู้ก็ไม่รู้อ้าวมามาอ้า โยมมามาบ่าวเนี่ยเปลี่ยนละเกตะมี้ไม่ไล่နိုင်อูเพเปตะมี้อัตตะเล่ติบิกูฉิเอาปอกูเลยยัดติနိုင်นี่เวตะมี้อนาคตกูตะมี้โกรันย้วยเฉยล่ะเปเปรู้ไม่ต้าบาเนตาเนย้วยเฉยไล่ได้อนาคตล่ะตะลุซอกเป็ดตัดนี่ได้อนาคตกูย้วยเฉยดาวงารู้ว่าดีเนี่ยเล่ป้ายจิเนี่ยเล่ป้ายจิเมไม่จิอูซอเปเปรู้ตะบอบา ตะมี้อ่ะไม่ไล่နိုင်อูเพเปโยมมามางาน้องซုံးเปล่ามั้ยกูจะจินก้าบ่ได้งาด้อดาอูเนี่ยตีเลยเฮ้ตะมี้คู่เฉยมาตะคู่เว้ยตีเลยตะมี้หมองเนี่ยไม่คว้นနိုင်อูตะมี้รู้เนี่ยเฉชิ้นคว้นเมรู้หนอกแล้วตะมี้เปลี่ยนไม่ไล่နိုင်อู ตะมี้รู้ละคนน่ะไปไล่ป่าတော့เพ่อุ๊ย
မမအဲ့လိုလမ်းညဆုံးမပဲမဟုတ်ဘူးဗျာပြီးတော့တုတ်ချစ်သူကိုတုတ်ရှိမှာအဲ့လိုကိုကြီးလဲရောက်ကျူးလွန်တယ်တော့ဘလို့မသိမခံနိုင်ဘူးသိမခံနိုင်တော့မင်းကဘာလုပ်ချင်ဟမ်အရက်ကွက်လုံးလှဲပြီးဝစ်ရှော်နေရတဲ့ခဝါသည်မရဲ့တာညာကမြရဲ့ပဇက်ကိုကမြကမြပိတ်မလားကြောက်ပိတ်ပေးရမလားပြောအေးတောက်တော့ဟဲ့ကောဘာရကြီးလဲလောက်တော့ရပြီလောက်တော့ရပြီအလိုသူရှိမှာငေါ့ဝိုင်းပြီးတော့နှိပ်ဆက်နေတာကိုတွေ့အမေစိတ်ထိခိုက်ပြီးတတိလက်လဲကြသွားတယ်အဲ့ဒီချိန်ကနေစားပြီးငါပူရရနေငါပြီးပိုင်ထွက်သွားတော့လာပါပဲကွာနော်လို့စင်းရဲလို့ပတ်စံမရှိလို့အမေခံခဲ့ရတယ်ငါအမေလည်းသိခဲ့ရမှငါချမ်းလာချင်လာတယ်ကွာဒါနဲ့ပဲငါဒီခီးကိုမိုက်မိုက်မင်းမင်းထွက်ခဲ့တာนี่รู้มั้ยว่าหลูเนี่ยบาโลปะสันอะหลอกแม่จ๋าซินเยละหลูอ่ะช้ําตาอยู่ช้ําตาละหลูอ่ะปูပြီးတော့ช้ําตาจ๋าพูดสิมาอะห่าไม่ရှိอูเอี้ยจังเลยฮะเปี่ยวซะแม่น้องปะสันหลูจินโดดีที่ลั้นปะหลูไล่แกเราไปซูนี่ภาษาก็ပြောล่ะงาปะสันหลูจินน่ะแม่นเลยだมงางูแม่บูฮะမင်းမောင်စေခုပေးခြင်းနင်တို့အလုပ်ကိုလက်ခံခဲ့ထားလိုက်တော့ဆိုင်မင်းငါရဲ့ကိစ္စကိုညှို့ခုမဖြစ်ချင်ရမင်းငါတဲ့ဆိုင်အများကြီးကံကောင်းပါတယ်ငါကြတော့ငွေရလွှဲပြီးကြံတာပါမရှိငါတို့ကချစ်ချင်းမြတ်တာဆိုကြားတာကြားဘူးလားတခါမှမခံလာဘူးငါစဉ်းစားလို့မရတာတခုတော့ရှိရဲ့ငါနဲ့ဆံကြတော့ဒီခီးကိုထွက်လာကြတဲ့နောက်ခံအကြောင်းတရားချင်းကိုတုံ့ဘူးဆိုတော့ပဆန်လိုချင်လို့ဆိုရရည်ရွယ်ချက်ချင်းရကြတော့တူကြမင်းကြတော့ငါတို့လူလည်းမဟုတ်ဘူးပေါ့ငါဘာဖြစ်လဲဟာကွာမင်းကတော့ပဆန်နေအများကြီးရှိနေမင်းဘာလို့အပင်ပန်းခံပြီးဒီခီးကိုထွက်လာတာလဲဟမ်ငါမှလည်းငါအကြောင်းတော့ရှိလို့ပေါ့မင်းတို့သိကျင်နေဆိုရင်တော့ပြောပြဟုတ်ကိုတင်ငယ်ချင်းနဲ့မာရီယာမိတ်ဆက်ပေးမယ်ဆိုခုချိန်ကြီးရောက်မလာသေးဘူးခဏနေကြရောက်လာတော့မှာပါလေမာရီယာကိုတင်ငယ်ချင်းကိုအရင်တွေ့ချင်တွေ့ချင်တာဗောကိုရဲ့သူကကိုရဲ့အချစ်ဆုံးတင်ငယ်ချင်းဆိုမာရီယာကိုအရင်ချစ်တော့ချစ်ဆုံးတဲ့ငယ်ချင်းစာတွေ့ချင်လို့သူရောက်လာတဲ့ခါကျရင်တီးရမှာပါဒါမဲ့မာရီယာသူ့ကိုတီးဘူးသားလည်းဖြစ်ကောင်းဖြစ်နိုင်တယ်ကိုကဘာလို့အဲ့လိုပြောရလဲအဲ့လိုမဟုတ်ပါဘူးမာရီယာအပေါင်းအသင်းအသိမိတ်ဆွေများတယ်ဆိုတော့သူ့ကိုတီးချင်တီးနေလိမ့်မယ်အဲ့လိုပြောကြည့်တာဟင်ကိုတင်ငယ်ချင်းနာမည်ပါကိုတင်ငယ်ချင်းနာမည်ကဖိုင်ဆိုด่าบ่าตะบ่อเลยขู่โลดเราไม่ขอนายแล้วด่ามาตอตะซะไต่ส่ายน่ะมาผิดนาย
ိုက်ဆိုင်နေဆိုရင်တော့မှစနစ်တကျကြိုတင်ကြံစီထားတိုက်ဆိုင်မှုပဲဖြစ်လိမ့်မယ်။မင်းသဘောပေါက်လို့ရတာ။ဟုတ်တယ်။မင်းနဲ့ငါစတွေ့တဲ့နေရာစပြီ။ဒီနေ့ထိဖြစ်ပြက်တာတွေအားလုံးဟာငါတေချာအခွက်ချပြီးစဉ်းနေတာလေ။နင်ဘာတက်လုပ်ခဲ့ရလဲ။ Revenge မင်းငါတငယ်ချင်းကိုအသေးခွဲပြီးစွန့်ပစ်ခဲ့ကလစားပြန်ချင်။ဗါလဲ။ကိုလည်းပြန်ခံရတော့စိတ်ကမှရတာရှိတယ်။နင်မဆိုင်လိုက်လား။အဲ့ဒီနေရာမာရီယံကတော်တော်စိတ်နာတော့မှာပေါ့။သူ့လုံရဲ့အတွက်ပဲ။သူဒီလောက်တော့ပေးစမ်းမှာ။ဗါလဲကွာ။မင်းသူ့ကိုရှောင်ပြေးခြင်းနဲ့အနေနဲ့ဒီလိုရောက်လာ။လို့လာကွာမဟုတ်ဘူးကွာဇလန်အဲ့လောက်တော့မပြီးသေးဘူးတရမှာငါအရက်တောက်ပြီးပါအပြန VP ကတော့တက်ပြီးရောက်ချင်တဲ့နေရာရောက်กว่าဆိုပြီးတော့ငါလိုက်လာတယ်။ဘယ်လိုသွားလို့ဘာမှပေါ့ရမယ်မသိတော့တဲ့အချိန်မှာမင်းနဲ့ငါဝေးပြေးကားကိုမှစဆုံနေတာ။ဒါဆိုနေရလူတက်ပြီးထွက်ပြေးလာတာပေါ့ဟုတ်လား။ဆန်။ငါတက်တာပေါ့။ငါလူတက်သမားလည်းမဟုတ်ဘူး။ငါဒီကောင်တေးစီလူရဲ့ရွယ်ချက်နဲ့လုပ်ခဲ့တာပေါ့။ဘာဖြစ်ဖြစ်လဲ။နင့်ပြောကကြောင့်လူတစ်ယောက်တေးသွားခဲ့ရတာ။အဲ့ကြောင့်နင်ဒီကိုထွက်ပြေးလာတာမဟုတ်လားဟာလူသားမှုပဲဖြစ်ဖြစ်လူသေးမှုပဲဖြစ်ဖြစ်အဲ့ဒါမင်းလုံးမဟုတ်ဘူးလေမင်းပြောတော့မင်းကိုယ့်လုပ်ကိုယ်လုပ်မှာကိုမင်းငါတို့ကလမ်းပြလုပ်ဖို့ငားလာဒီတော့ကိုဖြတ်ပြီးတော့ငါတို့ဟိုဘက်ရောက်အောင်ပို့ပေးရမှာမင်းရဲ့တောင်းမင်းကိုယ့်တောင်းကိုကြည့်ပြအောင်လုပ်ဖို့ပဲစဉ်းစားထားဟုတ်တယ်ဟိုဘက်ကိုရောက်ပြီဆိုလို့ရှင်ဒီနိုင်ငံဥပဒေစက်ကွင်းနဲ့ငါလွတ်ပြီအဲ့ဒီခါကျရင်ငါအတိတ်တွေအားလုံးဒီနိုင်ငံမှာလွတ်ချတာပဲဘိုးဘမှာကြီးပွားချမ်းသာဖို့နည်းလမ်းတွေအများကြီးရှိတယ်လို့ငါကြားတယ်ငါအိမ်မက်တွေကိုအကောင့်ထဲပို့ဖို့ဘိုးဘကိုမရောက်ရအောင်ပေါ့ဆုံးဖြတ်ခဲ့တာညီတို့ဖြစ်ချင်တဲ့အိမ်မက်တွေညီတို့ဖြစ်ချင်တဲ့အရာတွေအကုန်လုံးအဲ့ဒီကမရှိဘူး။ဒါပေမဲ့ဒီတော့ထဲမှာနင်တို့ရဲ့အိမ်မက်တွေကြပြောက်မသွားဘူးတော့အရေးကြီးတယ်။ကဲ၊သွားရအောင်။ခီးမတွေမနေဦးမယ你要去哪裡啊? 你要去哪裡?
ရလာဦးလာလာလာဝဲမှာဝဲမှာဟဲ့ဟဲ့ရရကလာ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 တုံးတုံးငါချောချောနေငါလည်းသိမ့်ကွာသေးတယ်နော်ပြပါပြပါရပ်ရပ်လာရပ်လာခြေတောက်လေးတပြည့်တာနော်ဒီတော့နော်ဒီနားမှာတော့ဘာမှမရှိဘူးသိချာမကူတဲ့ဦးလက်ကြည့်လိုက်ကြည့်လိုက်ဦးမယ်တို့ဒီနောက်ခါထိုင်ကြတယ်နော塞塞塞哎哎是是呀呀。啊爬又爬又了。啊古的啊对啊对了。古那么散了我们地点三万了。ပဲနားလိုက်ကြလိုက်ကြမယ်မနေ့ကမနေ့ကမစောစောဆက်ပြီးခီးဆက်ကြဟုတ်ပြီလားဟုတ်ပြီလားThank you.
ကဲညမခဏနားမယ်နော်ไอ้ลูกเมียนี่นูก็บ่ดูเลยที่ต้อเร่โอลาบีนักาก็บ่ดีงานั้นเป็นนักาอะนักาแล้วไม่ติดกระลงแล้วไม่ติดนึกอยู่ท่าแล้วงาตะแหน่เปลี่ยนไปမင်းငါနေရာလဲလာသေးတယ်ငါဟိုလဲအဲ့လိုဒေသမျိုးလဲလာဆက်ဆံနေရလားဟိုမလုပ်ပါနဲ့ဗျာကျွန်တော်တို့ကလေဟိုဟိုဘက်ကန်းကိုကူးမလို့ဗျာအဲ့ဒါနဲ့သူ့လမ်းပြဖြင့်ခါလာတာဟိုကျွန်တော်တို့လေအကိုတို့ကဘာအနောက်ဆက်မှာမပေးပါဘူးဗျာကျွန်တော်တို့ဒီဇိုင်းဖြတ်သွားရုံလေးပါဟိုဘက်ကန်းကိုကူးဖို့ဟုတ်ဆိုအဲ့လိုပြေးလဲဆက်ဆံမင်းတော်တယ်ဘယ်ဟောင်းလဲ你往哪里去噻？ကျန်တဲ့ကရုပ်တရုပ်တွေ့ပြီပါနေဆိုတဲ့အရာကိုလုတ်ချင်ရတယ်။မသွားပါနဲ့လို့တားမြစ်ထားတဲ့နေရာကိုပို့ပြီးတော့သွားချင်ရတယ်။တားမြစ်ထားတဲ့နေရာကိုမတိဘဲနဲ့သွားတဲ့လူကိုတော့အပြစ်မပြောချင်ဘူး။အတိတ်ကြီးနဲ့ဆွတ်တိုးသွားတဲ့လူကိုမယူရဲဆန်နေပြောချင်တယ်။အိုးအရင်ရင်တို့အဖို့ဖွားတွေလက်ထက်ကဒီတော့ဒီတော့ပါဘာအန်ရေမှမရှိခဲ့ဘူးထင်းကုန်သွားမလားအမဲလိုက်သွားမလားကြိုက်တာလုပ်လို့ရတို့ရောကတ်ဆိုင်ပြီးတဲ့ကဒီတော့ဒီတော့မှာအန်ရေစိုးတွေကြာရောက်နေတယ်ဆိုတာအားလုံးသိပါရဲ့နဲ့ဘာဖြစ်လို့ကို့အန်ရေကိုမမြင်ရလဲဆိုတာငါမစဉ်းစားတတ်တော့ကဲပါလေမာလာအတွက်အားလုံးဆုတောင်းပေးကြပါခန့်ညင်ကိုစမ်းပါမာတော်သည်သူတို့စိတ်မပူဘူးလေ
နော်သူငင်းငင်းပြန်လာမယ်လို့ငါမှားပါတယ်နေယုံလားသူဒီတော့ဒီတော့နဲ့တော့ပြီးမှာဘာမှမဖြစ်ပဲပြန်လာမယ်ဆိုတာကိုနင်းတကယ်ယုံလားငါစမှုရုံဒါမဲ့ငါကန့်ချင်မှာမမီးရောနင်းအစိုးကြီးတွေကစမ်းကုန်ပြင်သွားတယ်ငါတားပါလေငါသူကငါမျက်လုံးကိုကုဖို့ဆိုပြီးအတင်းထွက်သွားတာအဲ့စတီယိုကောင်ကထိန်းလို့မရဘူး။နင်တို့စိတ်ပူတယ်ဆိုတာ။ကိုယ်ရွာသားချင်းစိတ်ပူ။ငါမွေးချင်းလေ။ငါပိုပြီးစိတ်ပူတာပေါ့အဲ့ဒီရုပ်ကိုယူပြီးထွက်ပြေးသွားတဲ့ကောင်လေးမင်းတို့လည်းဘယ်လိုပတ်သက်လဲ။အဲအောင်လေးမင်းတို့ငါ့ကိုလိမ်ဖို့မစူးစမ်းနဲ့။ဒီနေရာမှာလူသက်ပြီးရင်မြေမြုပ်ပေးစရာမလိုဘူး။ဒီတိုင်းထားလိုက်။အကောင်လေးစားသွားလိုက်။မင်းတို့လည်းဘယ်လိုပတ်သက်လဲ။ဘိုးကမပတ်သက်ပါဘူးကွာ။ကျွန်တော်ခိုးပန်းနိုင်ငံကူးဖို့အတွက်လမ်းကြောင်းနှားလာတာပါလေ။ခင်ဗျားတို့ပြောပြီးသွားပြီလေ။ဟိုဘက်နိုင်ငံမင်းတို့ဘာသွားလို့မှာအလုပ်သွားလို့ခုပါဗျတခြားဘာအကြောင်းရောမရှိဘူးအဲ့ဒီယူနေပတ်သက်လို့မင်းတို့ဘာသိထားလဲငါ့အမှန်တိုင်းပြောတာဟုတ်ကျွန်တော်လုံးဝမသိပါဘူးဗျာလမ်းသွားရင်းနဲ့ကူတကူနဲ့တွေ့ရဲ့အဲ့ဒါကိုစမ်းသူကသူယူကကျွန်တော်တကယ်မသိပါဘူးကျွန်တော်တခုလောက်မေးလို့ရအဲ့ဒီယုံနဲ့ပတ်သက်ပြီးတော့ပြဿနာတခုခုများရှိနေလို့အဲ့ဒါမင်းတို့ကိစ္စမဟုတ်ဘူးလိုရဲရှာကြားလားတော်ဟူလို့ဖြစ်တာကိုကောက်ကြတော်တော်တစ္ဆာမရှိကြဘူးဟုတ်အရှုပ်တရုပ်တို့တို့များငါတို့ထားပြီးထွက်ပြေးရတယ်တောင်းနေတဲ့ကိစ္စပေးနေပြီးရောကိစ္စကိုလို့ဆိုရဲကောင်ရွှေအောင်ပြန်အောင်လို့ကိုငါတို့က82လို့လည်းပြောနောက်ပြန်ဆုပ်လို့ဒုက္ခရောက်ဟောThank you.
小五公你会吗？哪样？地主来嘛，马路都要耶，哎，你讲你也是啊，都路太阳你嘛不？你啊嘞，马路不都你嘛太阳嘛对吧？地主啊不都偏远的，啊，亲戚面边打工伢子啷么对吧？这爷爷是在打多少呗？他六六斤打到了六万斤了。提多了嘛？马路没米了，老太安妮的故事。安迪耶？那个爬来我？那个爬来说了，我们不要的。大妹妹。叫破高马的时候，泸州的嘞，叫下高那了对家的。哎呦，我这天吃多少了？我们知道。呀，明天老张变开钱了，俺老张没屁股吗？俺老张没屁股吗？俺把老张变臭了嘛？我这天不为了养几年的羊，明明养多少没了，俺表情呢？你压的安的也得没有，妈咪压的安的也得没有。是吧？一啥片没上，我提着我。记住，今年的养老比马肉，明年养啥多少嘛？为了，三标都用我，我明年都养不到。好的，那倒霉。今年伢老弟妈会来倒霉，我讲你那的年伢嘛，哪里嘛？我那伢嘛说他来来倒霉。OK 吧，今天我累到了，我。那你累呢？累呀。呀。呀。明显的，这白拿拖多阿么的，别多阿么的。我累了，我有车来哦。我这个老没了呀，我刚买洗的衣服，都是单木洗的。哎，六有没有啊？都有洗。
တရုတ်ထဲဆိုတော့တိတ်တမ်းမှုမရှိဘူး။အေးဒါမှအဲ၃ရုပ်ကိုပေါင်းလိုက်မိဘဝမှာအများဆုံးလို့ထင်တယ်ဒီပမာဏကို30နဲ့ညောင်းပြီးနှစ်ဆတိုးလိုက်အဲ့ဒါတော့အဲအယုတ်၃ရုပ်ရဲ့တန်မှုမမီဘူး။ဟမ်အဲ့တော့တန်မှုကြည့်ရယ်ဟုတ်တယ်အဲ့ဒါကြောင့်ငါအဲ့နဲ့ရုပ်နောက်ကိုမလျားမကတိုင်နေတာအဲ့လိုနဲ့ရုပ်မျိုးနှစ်ခုမရှိမှရှိငါဖြစ်မဝေးခဲ့လားသူဘယ်ရရလဲငါမသိဘူးဒါမဲ့သူတေရန်ကြီးမှာဒီလိုနဲ့ရုပ်တစ်ခုဒီတော်ထဲမှာပျောက်သွားတယ်ငါပြောတယ်เออปู่ก้องชีอ่ะนั่นยุคตางาชียောက်ล่ะโหลอ่ะวะเสียไอ้นี่ต้องอยู่ป้องมิดว่ะโหลโอเป่นไหนกองตั้วยောက်เองจังหวะปิดมาท่ามาเนี่ยใส่ฉะซ้ํามากว่ะรอเซมิงกองเนี่ยมาหูกองนี่โหตุ่ยออกชาบีไอ้นั่นยุคกูอยู่โบ้ไปแท้ล่ะจ้าล่ะโอเคโอเคကျွန်တော်မှရှိပါလေ။အနည်းစားမှာ။ဝေးရ好高你了吃了你的骗了我都来了脱皮你的高你我都是骗了是都忘骗了他都忘都忘你了吃了皮啊别怕皮阿龙的礼物里安的你家အခုနေစမ်းလိုက်တော့နီးနေပြီဒီထင်းရှူတော့ပြီးရင်ဟိုဘက်မှာတောင်ကုန်းတစ်ခုရှိတယ်အဲ့တောင်ကုန်းပြီးရင်ချောင်းတစ်ခုကိုဖျက်ရမယ်အဲ့ချောင်းကိုဖျက်ပြီးရင်တော့ဟိုဘက်နိုင်ငံနယ်မြေထဲကိုရောက်ပြီဟာဆက်ဘယ်ကဖျက်ပြောရလဲတကယ်ပြောတာဗောပိုက်ဆိုးရဟိုဘက်နိုင်ငံထဲရောက်ပြီဆိုတာနဲ့နင်တို့ဖြစ်ချင်တာတွေအကုန်လုံးဖြစ်လို့ရပြီအဲ့လည်းနင်တို့ပို့ပြီးတာနဲ့ငါ့အိမ်မက်တွေကိုပိုက်ပြီးတော့ရွာကိုပြန်တော့မယ်။အရွာကိုပြန်ရောက်တာနဲ့မြို့ပေါ်တက်ပြီးတော့ခန်းရဲ့မျက်လုံးကိုရှောက်အောင်ကုမယ်။ငါ့ဘဝမှာအကြီးမားဆုံးသောမျှော်လင့်ချက်ကခန်းမျက်လုံးပြန်မြင်ရဖို့ပဲ။အေးငါတို့အိမ်မက်တွေပဲဖြစ်လာပြီ။မင်းရဲ့အိမ်မက်တွေဖြစ်မလားဆိုရင်ဘယ်လိုလုပ်စီသူမင်းဘာတိတ်ပဲအဲ့ဒီစကားကိုပြောတာဘာလို့ဖြစ်မလာရပါလဲ။မြင်ရလေကွာ။ငါဖြစ်မလာဘူးလို့ပြောတာမဟုတ်ပါဘူးကွာ။ဖြစ်မလာခဲ့ရင်လို့ပြောတာ။မြင်ဘာဖြစ်လဲ။ဖြစ်ကိုဖြစ်ရမယ်ကွာ။
你尿尿，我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 尿尿，
Jauh ini kan, tu baru cerita papi yang cuma tua lalu. Jauh ini dia jago lojin lo. Cerita papi dia yang kau kopi pat harap dia. Ah? Yang sah? Ni sekarang ye bahaya beri ni gua. Di mana kalau tahu yang bersih jangan. เชื่อเราป่าเลยลูกเดียวยาวสุดเมียเขาเนี่ยก็สุดสวยจริงๆสมบูรณ์เนี่ยเราเนี่ยอยากกูมาหูเนี่ยเดียวเดียวเวสุดสวยละอ๋อยังสั่งนี่ว่าเป็นไรนะมาฟังเนี่ยวันนี้เป็นวันนี้เอี่ยววันแต่ยังมาหูอยู่ไอ้คนนี้โน้มันหูละไม่รู้เป็นยังไงเป็นไรสุดสวยขนาดไหนยังสั่ง แม่นายอยู่เปล่าได้กี่สาวสี่ตัวอยู่หรือเปล่าลูกเท่งเอาออกมาเพื่อนนายไอ้ที่นายอยู่กูสองสาวอยู่เปล่าก็ได้ดีกว่าไหมเพื่อนนิ้วนี่ก็ทั่วลากันเลยอยู่เฉยๆไม่ดูนี่นิ้วเปล่าตัวนั้นเลยลุกขึ้นลุกเปล่า กี่คนก็不散家人，把我们送龙门，送的送票进来脱了了。三，龙门老板奶奶娘罗死了，蛮难过。俺说俺妈嘞老板死了，老板俺老爹奶奶不老爹呢，我快家的。你那哥哥嘞，那有事了，对比着嘞。
ไอ้นี่แหละบลาตันโมชิชิหน้าขาวเนี่ยทุบพี่ตากว่าบ้ามาไม่ชิหรอกเอ้านี่เปียวเว้ยบะซักกลิ้งเนี่ยเปียวด่าลูกไร้เปียวด่าแต่ฮะนิสัยแท้มาบาดิชินี่แหละสู่งามาไม่ตีด่านี่ตะเนียมาพั่วทาพี่ดองามาไม่ตีแห่ชิเปลี่ยนลาอยู่มาบ่ห่อล่ะงามาอยู่โหลเปียวนี่แหละเนาะไม่ยอมบูมันลงมาไม่ยอมงานไหนยกกูคู่แล้วปะโคเอาแต่ซะสักคนนึงเอาไว้บ่ขอเด้ซิซิมันต้องเถอะนี่น่ะเอาจ่าอะไรซะวะนี่น่ะเลยกูคู่ลงเลยปุ๊บนี่ว่าซะแค่ชินแล้วบ่ฮล่ะนี่ลงเลยซะมานี่ตะเย่ตะเลยซะมาเนี่ยเมียมาเปล่าเนี่ยตะคูอ่ะก้นไล่ป่ะกูไม่ลงหูฮะสิดูนี่มาไม่อยากมางาเดียวแค่บ่มาละมาหมดงาโดตะหยั่วลงหลุนโยซตะคูลงบ่มาจ้อลงไปอ่ะมาไอ้ละนี่สิละตะคูเนี่ยบ่ไม่อยู่หูเมียงาไม่อยู่หูโลเปล่าเลยเนาะเฮียไม่ทักเปล่าจิมึงอ่ะติดติดบีติดซะติดซะเดี๋ยวเดี๋ยวไม่ได้ไปซะไปซะฮะอ๋อฮะไม่ใช่ตอนนั้นพี่ไม่กลัวยูบิโดตอบดิไปซอนี่คลานตอกดาสิฮะไม่ต้องมาลองดาแล้วไปดาเลยกูซื้อจะไปเปลี่ยนละกันได้ไปดาเนาะเอ้ยบ่าเนี่ยตัวกะเอ้ยน่ะไม่ยืนเลยบ่าวกว่าไปซ้อนไอ้ข้าดำนะเก๋โตดีเนี่ยไอ้เนี่ยซ้อนต่อยอ่ะไม่เอาเลยพี่ก็มาแทงอ่ะอีเนี่ยเนี่ยนักข่าวพวกอ่ะตะแทกตาจ่าลงชิจ่าละเลยมั้ยฮะไอ้ข้าจ่าลงชิเนี่ยงาไปซ้อนอะกูโตเต้งกงเลยมั้ยงาอย่างนี้ไม่อยากพี่อ่ะเว้ยไม่อยากเนาะYeah.
别看了。哥，你瞧我皮皮多硬咯！你都多紧了，我把那个男的背带我腰背。大妹，今天下午地板打的。啊，我不留了噻，我跟他拿一个工。好的，拿没？今天下午地板拿了没？你也带俺媳妇多露些，不输拿了没？对了，你瞧俺爷在那个么地边呢？伢把这皮铺出来，伢俺爷苗龙阿姐。哎哟，今天伢地板拿没着？我来讲嘛，别讲了，好不啦？不要嘞，阿叔，你们哪里没来讲嘛？姑家了，好多好多话，俺那人改了，姑老叔，你讲的话了，你老了吧？好办了嘞，哎妈个，这得看路要你，俺都等着你讲嘛，都老吧？俺讲了不？哎，阿叔老师。俺奶奶我洗菜被布哎，伢没了我天，俺多下来，哟，底下就下来。哎，俺老公，天就太阳了。哎呀，哎呀，真是我。明天潘叔爷，那路也挨蛮牛了哟，那路要多嘛？那路东要家的嘛？巴黎呗，皮克皮克，不路别的哪里呗，细克细克。那里阿龙啊，地枪也得拍死嘛，真个龙。Sam， 我到妈妈了。要我来哈，妈的，你用尿湿了，到妈妈。哎呦，马路偏开了，去呀，把那堵来是，大官的苦偏的呀。俺都等我包米，哎，得管俺们偏南那边呗。那边要喂，俺得得管有三条的边多少？你那话嘞，俺这谁不帮你哈？俺那人啊，只想着吧。可你那一没的钢铁跑了嘛，是不？啊，完蛋！哼，俺们那边家老是药变没，药变药比是吧呢？看也灭了我，俺没有得病哟，谁顾？看灭了变灭药比是呗。干爸爸嘛，不要这么啰嗦。妈还骗你呢。哥，你来哪里？哎来哦，喏。哎呦，你一年有没？喏，等下地下漏着。谢叔叔。哎呀，
没有把我破产的好不要这种对不对啊没几万不行好了哎呀好高的高温看没完没没有没破产的别拿完的好不要那是没有没心里话没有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 没没有个地方的兜里去没有跟我破他的奥表我的给没洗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 我的给没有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 白素哎妈素啦酸辣木的苦苦叫妈家的你哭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 你不要你没有谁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 没大爷们哎那有他给你们抓了呀。什么他们俩都留着那有就留着嘛留我们心。好的。我上那下面我们表达了。别把表给我们那么的。哇。好嘞。表达比说的这个里的可能。没有表达这个里阿路阿们也是没比较我们了。有那么有那你也白。哭哎你我老师妈妈洗澡。哭我老师妈妈我才哭的哭呗。你没有下去他。没有哎你有个真的呀妈破茶比那我妈多便宜没说呀。哈哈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 都你要我回来你要你要抓了嘿你哎你要别妈洗脸说我们地上不行这高马当我们洗乎我都是妈妈洗乎了表妹妹呗你哎他妈没用路洗呢再用了再来我们洗了的哎哎老子要带进你妈了明天也散了我骗别人了不乌鸦啊！
chanajin ama kha baya ga ashi chi song do ya maru sin ye lu pasan ma shi lu ame kha ga ya le na mi le tei de ma ga chan la chan la ma ja ro ငွေရလွှဲပြကြတာမှမရှိငါတို့ကချစ်ချင်းမြတ်တာဆိုကြားတာကြားဘူးတခါမှမခံဘူးဘင်းတို့မျိုးကလူတွေကဘလို့ပတ်ဆံအလုံးလိုက်ကြတယ်ဆင်းရဲတဲ့လူကချမ်းသာတယ်ချမ်းသာတဲ့လူကပို့ပြီးတော့ချမ်းသာတယ်ဘလို့စီမအဲ့ဒါမရှိဘူးအေးကြတယ်ဟာရှုပ်ပြုတ်တော့တယ်ငါတို့ထားပြီးထွက်ပြေးရတယ်你妈没眼光，我这样才不骂人骂母。你太标准了，你妈别别啥，别啥，别啥。俺那是一家伙干的。谁都，明姑不要变，这娘老了没对哦。啊，三面交过一个大傻逼，骗了老婆。ပါလို့လို့ဆရာရှိလို့ပေါ့ကွာငါတို့၃ယောက်တက်ကွင်းတစ်ခုခက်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 ဖြတ်ခဲ့ကြမတူညီတဲ့ရည်ရွယ်ချက်တွေနဲ့အဲ့ဒီတက်ကွင်းကိုငါတို့ဖြတ်ခဲ့ကြဆံကတော့ငါတို့မရကမနှုတ်ဆက်သွားနိုင်ဘူးလားငါတို့မျိုးနှုတ်ဆက်နေနိုင်တယ်ငါတန်ကောင်းတာပေါ့ကိုဖိုက်တင်နေချင်းနှုတ်ဆက်စီတို့မင်းစကားဘာအဓိပ္ပာယ်ဘုဘကောမင်းတယောက်တည်းပဲမင်းတွားလိုက်တော့လိုက်တော့ဟာကောင်မင်းရဲ့အိမ်မက်တွေအားလုံးนี่อกเทพโผล่ไหนมาสิลูกสุดท้องมาแล้วกว่าเฮ้ยไม่รู้ตัวอยู่เลยกว่าตะแกซูเมี้ยงัดตะปูดีที่โตว้าจริงแกเมี้ยน่ะจีมุฤด้วยเมี้ยเนี่ยเมี้ยมะมาอั่วเลยกว่าหมาตัวน่ะบ้ามายีไม่จีบออกกว่าမမငါမရှိလေသူကတို့တယောက်တည်းရက်တည်လို့ရတယ်ကွာသမေခမ်ခမ်းမတော့ကကြတော့ဆန်မမရှိမဖြစ်ကွာအောင်မမရောက်သေးရှိတယ်ပေါ့မှာဆံမရှိပဲနဲ့သူတယောက်တည်းပဲလိုရက်တည်ဆံမဘာအတားမှရှိတာမဟုတ်ဘူးကွာသူ့ဘဝမှာအချိန်နဲ့မျှသူ့ညီမလေးအတွက်ပဲသူစဉ်းစားနေတယ်ဒါတော့တူကြီးပြသွားတော့မတော်ဝင်မကင်းတယ်လို့ခံစားနေရတယ်ကွာကဲဒါဆိုမင်းအဆုံးဖြတ်ချက်ရပါငါဆံလို့ရအောင်ပြန်မယ်
Sam yau aku biar biro. Sam pi sejeng ni le dah. Nayau di, yau aku biar tau bu. Biro sih, kamu, anjir malu dia lu mah sangsiang. Sam yang anjir malu ale, ayah anjir malu dia bu. Ni song piat jauh mungkin awal. Ya. Song piat tapi kau bisa malu. Biar biar buat mama hidup dah gua. Jawab lagi gua. Ni tua bila. Ni usit. Malu tau ya. Di tak kau hidup piat gaya. Aku sama sih lo. Ayo, entah kau ni um hendak awak dia piamu, ngap lu mak aku mau piamu, ngap lepian lagi. Ayah, ayah mau piamu lagi, ni mau mikau ini sih, ayah mau piamu yang ni. Yang saya mau, ngap entian, piang ngap angkat, berom ngap piam melalai nama. Tadi aku nyonya ada sah. Dia uria cang ada cium sahmi. Mami baru dapat puisi sendiri. Okay. Aku jauh aku. Luhen kaya. Malu, tak kau ini opiah puh, yang piah pihak orang opu. Malu, malu tiada. Malu ya sedih tadi, malu ya kayu jadi. Mereka biar ya, mereka biar begitu. Lepas kamu muih teh, ye ji deh ya, ya ye si deh.